အနာသိန်းစစ်တပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေအပါအဝင်စစ်မှုထမ်းဥပဒေ NLA နဲ့ကြုံနေရတဲ့ထိုင်းအောင်မြန်မာနိုင်ငံသားတွေကိုပညာရေးကဏ္ဍအပါအဝင်အလုပ်ဗီဇာတွေတက်တန်းကုန်ဆုံးပါကမြန်မာနိုင်ငံကိုပြန်မဖို့ပဲနိုင်ငံရေးခိုးလုံခွင့်ပေးဖို့ထိုင်းအသိပညာရှင်နဲ့အတက်ပညာရှင်69ဦးကစူပေါင်းပြီးထိုင်းအစိုးရစီကိုအိတ်ဖွင့်ပေးစာပေးဖို့တောင်းဆိုထားပါတယ်မြန်မာနိုင်ငံမှာစစ်မှုထမ်းဥပဒေပြဋ္ဌာန်းလိုက်ပြီးတဲ့နောက်မှာတော့အိန္ဒိချင်းထိုင်းနိုင်ငံကိုတရားဝင်လမ်းကြောင်းကကိုတရားမဝင်လမ်းကြောင်းကပါနေစဉ်ယာနဲ့ချီဝင်ရောက်နေကြပြီးတဲ့နောက်မှာတော့ထိုင်းတက်သည့်ပညာရှင်တွေကအခုလိုသူတို့အစိုးရကိုအကြံပြုစာပေးပို့ခဲ့တာပါထိုင်းအစိုးရစီကိုတောင်းဆိုထားတဲ့တက်သည့်ပညာရှင်တွေရဲ့အကြံပြုစာမှာတော့ထိုင်းအစိုးရအနေနဲ့စစ်မှုထမ်းစီကိုင်းခံရနိုင်တဲ့မြန်မာနိုင်ငံသားတွေကိုထိုင်းနိုင်ငံမှာယာယီနေထိုင်ခွင့်ပြုတင်တယ်လို့အကြံပြုတောင်းဆိုထားကြပါတယ်ဒါအပြင်ထိုင်းအစိုးရအနေနဲ့ဖွဲရယူဖို့ရှိနေတဲ့မြန်မာကျောင်းသားတွေအတွက်ဗီဇာတက်တန်းတိုးပေးတင်ပြီးဒါမှသာကျောင်းသားတွေအနေနဲ့ထိုင်းနိုင်ငံမှာဘေးကင်းလုံခြုံစွာနေထိုင်နိုင်မယ်လို့ထိုင်းပညာရှင်တွေကအကြံပြုထားပါတယ်သူတို့အနေနဲ့ကဒါကိုလေ့လာပြီးတော့ဒါကမြန်မာပြည်ရဲ့ရေးရအစိုးရကျွန်တော်ပြောတဲ့ miss migration လည်းဖြစ်နေတယ်ရိုးရိုးတာမန်ထွက်ပြေးပြီးတော့အလုပ်မရှိလို့အလုပ်လာလှုပ်ရှားတဲ့အစင်မဟုတ်တော့ဘူးကျွန်တော်တို့ကအလုပ်လည်းမရှိဘူးနိုင်ငံထဲမှာလူခွင့်လည်းချိုးဖောက်တယ်ကျွန်တော်တို့ရှိမှရှိတဲ့ဒီတက်သည့်ပညာရှင်တွေကိုယ်တိုင်professionally ကိုယ်တိုင်ကထွက်လာတယ်ဆိုလို့ကျွန်တော်အစောပြောတဲ့ဟိုကျောင်းဆရာဆရာမတွေဟိုကျွန်တော်ဆရာဝန်တွေ engineer တွေနဲ့တခြားကျွန်တော်တို့ဒီကျွမ်းကျင်လုပ်သားတွေအများကြီးပါလာတယ်အဲ့ဒါကြီးလဲသူတို့ကတည်တယ်ဆိုတော့သူတို့ရဲ့လူဖွဲ့စည်းမှာကိုအဲ့ဒါတွေကပြန်ပြီးတော့အသုံးချလို့မရဘူးလားနောက်တစ်ခုကသူတို့အများကြီးပြောတယ်မြန်မာပြည်ရဲ့အခြေအနေကောင်းလာလေမြန်မာပြည်ရဲ့နိုင်ငံရေးအခြေအနေကောင်းလာလို့ထိုင်းဆိုးအနေနဲ့ထိုင်းလူထုတွေအနေနဲ့လည်းတစုံတရာပါပဲပြောပြောဟိုအချိုးရှိတယ်ဆိုတဲ့အတွေ့အကြုံကြီးရှိတယ်ဒါသူတို့အတွက်အချိုးရှိပါတယ်ဆိုတာကိုသူတို့ထုတ်ဖော်ပြောကြတာလည်းရှိတယ်သူတို့ရဲ့စီးပွားရေးတိုးတက်လာတာလည်းကျွန်တော်တို့မြန်မာရွှေပြောင်းလို့သမားတွေရဲ့ကြောင့်လှုပ်အားကြောင့်ဆိုတာလည်းသူတို့အများအားဝန်ခံထားတာရှိတယ်ကျွန်တော်ထင်တယ်အဲ့ဒီဘော်ဒီမှာအခြေခံပြီးတော့အစိုးရပြောတဲ့ပညာရှင်ပုံကိုယ်တွေငကူတွေရဲ့မြန်မာနိုင်ငံအကြောင်းကိုစိတ်ဝင်စားပြီးတော့လူသားဆန်တဲ့နိုင်ငံရေးတကြွလှုပ်ရှားသူပညာရှင်တွေကသူတို့အစိုးရကိုတောင်းဆိုတယ်လို့ကျွန်တော်အနေနဲ့နားလည်ပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလမှာစစ်ကောင်စီအနေနဲ့စစ်မှုထမ်းမနေရဥပဒေကိုအသက်သွင်းလိုက်ပြီးတဲ့နောက်မှာနှစ်လကျော်အတွင်းမှာတင်ထိုင်းနိုင်ငံအတွင်းကိုတရားဝင်ကောတရားမဝင်နီးနယ်ပါဝင်လာသူအနည်းဆုံးလူ 9,000 ဝန်းကျင်ကရှိတယ်လို့အလုံသမားရေးဆောင်ရွက်နေသူတွေကပြောပါတယ်။အဲ့ဒီသူတွေထဲကမှတချို့ကိုထိုင်းအစိုးရအနေနဲ့ဖမ်းဆီးပြီးထောင်ချပြီးမြန်မာပြည်ဘက်ကိုပြန်ပို့တာတွေရှိသလိုအလုံသမားခွင့်ရေးချိုးဖောက်ခံရမှုတွေလည်းရှိနေတယ်လို့ဆိုပါတယ်။ထိုင်းတက်သည့်ပညာရှင်တွေရဲ့အကြံပြုချက်အရမြန်မာအရေးနဲ့ပတ်သက်ပြီးလက်ရှိထိုင်းဥပဒေတချို့ကိုလည်းပြင်ဆင်တင်တယ်လို့ထောက်ပြထားကြပါတယ်။သူတို့ရဲ့အကြံပြုချက်ထဲမှာတော့မြန်မာနိုင်ငံကိုဘေးကင်းလုံခြုံစွာပြန်နိုင်ခြင်းမရှိတဲ့မြန်မာကျောင်းသားတွေနဲ့ဗီဇာဒါမှမဟုတ်နိုင်ငံကူးလက်မှတ်စာအုပ်တက်တန်းကုန်ဆုံးတဲ့သူတွေကိုအကာအကွယ်ပေးအပ်ဖို့ဆုံးဖြတ်ချက်တွေချမှတ်ပြဋ္ဌာန်းသင့်တယ်လို့ဆိုထားကြပါဗျ။ဒါအပြင်ထိုင်းအစိုးရအနေနဲ့ကြွမ်းကျင်မှုနဲ့အသိပညာရပညာသင်ကြားရေးနဲ့အလုပ်လုပ်ကိုင်ရေးကိုခွင့်ပြုသင့်တယ်လို့အကြံပြုထားပါဗျ။ပညာရှင်တွေကနေပြီးတော့ထိုင်းအစိုးရကိုချဉ်ကပ်တာဆိုတော့ကျွန်တော်တို့အနေနဲ့အင်မတန်မှကြိုဆိုပါတယ်။ဘာဖြစ်လဲဆိုတော့သူတို့အနေနဲ့ဥပဒေတချို့ပြန်ပြင်ပေးရမှာရှိတယ်ဥပမာမြန်မာပြည်ကလာတဲ့ကျွန်တော်တို့ဒီဈေးပညာရှင်တွေပေါ့နော်ဆရာဝန်တွေတွန်နာပြူတွေကသူတို့ရဲ့ဥပဒေလက်ရှိဥပဒေဆိုကျွန်တော်ဒီမှာတရားဝင်ဟိုဈေးကူပိုင်ဝင်မရှိဘူးပေါ့ဗျာဒါဥပမာပြောပြတာအဲ့ဒါကိုကျွန်တော်ခုဘက် debate ပေါ့နိုင်ငံနဲ့အကျိုးရှိမယ်ကျွန်တော်တို့တန်းနဲ့ရှိတဲ့ဟိုရွှေပြောင်းလူသမားတွေတရားဝင်ရောတရားမဝင်ရောရှိနေတယ်ဒါတွေကိုကျွန်တော်တို့ထိုင်းဆိုးအနေနဲ့ဖြေလျှော့ပြီးတော့ကျွန်တော်တို့ရှိရအသက်မွေးဝမ်းကြောင်းကျွမ်းကျင်တဲ့ပညာရှင်တွေကိုလည်းဒီမှာဟိုလုတ်ခွင့်ပေးမယ်နောက်တစုံတရာသူတို့ရဲ့လုံခြုံရေးအကာအကွယ်ပေါ့နော်ဒါကတော့လည်းတော့ရှုပ်ထွေးနိုင်တယ်ဘယ်လိုပုံစံမျိုးနဲ့အကာအကွယ်ပေးမလဲဆိုတဲ့ပုံစံပေါ့မြန်မာနိုင်ငံသားတွေကိုကာကွယ်ပေးဖို့အစိုးရကိုတောင်းဆိုတဲ့ပညာရှင်တွေထဲမှာထိုင်းနိုင်ငံတက္ကသိုလ်ကပေါမခတွေနဲ့လူအခွင့်ရေးတက်ကြွလှုပ်ရှားသူတွေပါဝင်ကြတယ်လို့ ARD အနေနဲ့သိရပါတယ်လက်ရှိထိုင်းအစိုးရအနေနဲ့အာဏာသိမ်းစစ်တပ်နဲ့နှီးစက်တဲ့ဆက်ဆံရေးရှိပေမဲ့လည်းအခုလိုအကြံပြုချက်တွေကတော့အစိုးရအပေါ်တက်ရောက်မှုတစုံတရာရှိနိုင်တယ်လို့ထိုင်းမြန်မာရေးအကဲခတ်တွေကသုံးသပ်ကြပါတယ်မြန်မာနိုင်ငံကကျောင်းသားတွေကိုလက်ခံထားတဲ့အစိုးရပညာရေးအဖွဲ့အစည်းတွေအသက်မွေးဝမ်းကြောင်းသင်တန်းကျောင်းတွေအနေနဲ့သူတို့တွေဆက်လက်ပညာသင်ကြားနိုင်ရင်းနဲ့ထိုင်းနိုင်ငံကအစိုးရပညာရေးကျောင်းတွေကဖွဲ့ရရှိနိုင်ရေးအတွက်ကူညီပေးဖို့ပြောဆိုထားကြပါတယ်။အထူးသဖြင့်လူလူအာဏာဖီဆန်ရေးလှုပ်ရှားမှုမှာပါဝင်မှုကြောင့်ဖွဲ့မရရှိခဲ့တဲ့မြန်မာကျောင်းသားတွေအတွက်အထူးစဉ်းစားသင်ကြောင်းထိုင်းအစိုးရကိုအကြံပြုထားပါတယ်။ဒါတွေဟာလက်ရှိဖြစ်ပေါ်နေတဲ့ထိုင်းမြန်မာနယ်စပ်အရေးကိစ္စအပြောင်းလဲကိစ္စတွေပေါ်မှာလည်းမူတည်နေပြီးအခုလိုအကြံပြုတာတွေထွက်ပေါ်လာတာလို့ပြောဆိုမှုတွေလည်းရှိကြပါတယ်။ဒီချစ်ဖို့တို့တွက်မှုတွေမှန်သမျှကိုသူတို့သိတယ်။အဲ့လိုသိတာနဲ့အညီထိုင်းနိုင်ငံရဲ့နိုင်ငံတိုင်းမူဝါဒတွေနောက်ဒီနယ်စပ်ရေးရာလူမှုကြီးကြပ်ရေးဆိုင်ရာမူဝါဒတွေကိုပြည်ပြင်းပြောင်းလဲစေချင်တယ်။အဲ့လိုပြည်ပြင်းပြောင်းလဲမှုလုပ်ဖို့ကလည်းဒီပြည်သူတွေရဲ့ဖိအားလိုတယ်ပေါ့နော်။ဖိအားလိုတယ်ပြည်သူတွေရဲ့အကြံပြုချက်တွေလိုတယ်ပညာရှင်တွေရဲ့ပါဝင်မှုတွေလိုတယ်။ဆိုတော့ဒါတွေကြောင့်မို့လို့ဒီလိုမျိုးအာ
အခြေညာချက်တွေအတောင်းဆိုမှုတွေဖြစ်လာတယ်ပေါ့နော်အဲ့တော့ဒီအနေအထားမှာဒီထိုင်းနိုင်ငံအနေနဲ့လည်းသူတို့ရဲ့ဒီရုပ်ပိုင်းစိတ်ပိုင်းပေါ့နော်သူတို့ပြည်သူတွေစီးပွားရေးလုပ်ငန်းတွေဒါပြင်မြန်မာပြည်ဘက်ကနေအလုံးရင်းနဲ့ဒီလိုထွက်လာတဲ့အခါမှာပြင်ဆင်ဖို့လိုအပ်တာတွေရှိရပေါ့နော်အဲ့လိုပြင်ဆင်ဖို့လိုအပ်တဲ့အခါမှာစိတ်နိုင်ငံရေးစိတ်ဆန္ဒနဲ့အညီပြင်ဆင်စီခြင်းရတယ်ပေါ့ဒါကတော့တက်သည့်နားလည်တဲ့ပညာရှင်တွေအနေနဲ့ကတော့မြန်မာပြည်အရေးကိုဆက်စပ်မပြတ်သူတို့လေးလာဆောင်ကျင်နေရဲဆိုတော့ဒီချစ်ပေါ်တွတ်တွက်မှုတွေမှန်တယ်များကိုသူတို့သိရဲစက်ကွင်းပြင်ထွက်လိုက်ညာဘက်နည်းနည်းယူလိုက်ဟောသူတွေဘယ်မလို့ကြီးရအကောင်ဟာနည်းနည်းချိုးပဲကြောက်ရတာကွာပွတ်တီပဲပြီးခဲ့တဲ့ဧပြီ20ရက်နေ့ကစပြီးထိုင်းမြန်မာနယ်စပ်မြဝတီမြို့နယ်အမှတ်နှစ်ချစ်ကြည်ရာနီးမှာကရင်မျိုးသားအစည်းအရုံး KNU ပူးပေါင်းတပ်တွေနဲ့အာဏာသိမ်းစစ်တပ်တို့တိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပြီးမြန်မာဗတ်ချမ်းကနေထိုင်းဘက်ကိုဒုက္ခသည်ထောင်ထဲချီတင်းရှောင်ခဲ့ရပါတယ်ဒီလိုအခြေအနေတွေကြောင့်ထိုင်းဝန်ကြီးချုပ်အနေနဲ့ဧပြီ23ရက်နေ့မှာမဲဆောက်ကိုလာရောက်ပြီးထိုင်းမြန်မာနယ်စပ်အခြေအနေတွေကိုလေ့လာမယ်လို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်မြန်မာနိုင်ငံမှာအာဏာသိမ်းပြီးနောက်ပိုင်းမြန်မာစစ်တပ်နဲ့အတိုက်ခံလက်နက်ကင်တပ်ဖွဲ့တွေကြားဖိပခါတွေပုံမပြင်းထန်လာပြီးရဲ့နောက်ပိုင်းမှာတော့ဖိပခါတွေကြောင့်အင်ဒီဂျင်းနိုင်ငံတွေကိုစစ်ဘေးဒုက္ခသည် 9,900 နဲ့ပြည်ဝင်နေရဲ့ဆုံးခွာထွက်ပြေးရသူ2,000 ကျော်ရှိနေပြီလို့ကုလသမဂ္ဂကထုတ်ပြန်ထားပါတယ်